ဘုရားဝိဟာရရွှေစည်းကုန်းစေတော်ကြီးဟာဆိုရင်မကြာခင်ရဲ့ပိုင်းတွင်မှာပြီးဆုံးတော်မှာပါအဲ့လိုပြီးဆုံးမှုက
ဒီကကတော့ဒီလူဆရာတော်ကြီးရဲ့နိုင်ငံသားသာသနာပြုစိတ်ဓာတ်ပေါ့။ဘုန်းကြီးတော်လောက်ကိုမေးဒီကောင်းနိုင်နေမြတ်ကောင်းလို့ပါဆိုတဲ့စိတ်ဓာတ်နဲ့ဥဆောင်ပြီးတော့လုပ်ပါ။ဒုတိယကျေးဇူးတင်မှုကောင်းတာကတော့ကုန်ကြသမျှအားလုံးတွေကိုနောက်ကနေမညှိုးမညင်းနဲ့လှူပေးတဲ့အလှူရှင်တွေပေါ့။ဒီစိတ်တော်ကြီးဆိုရင်မန္တလေးမြို့ကတော်ညွညွအေးဆိုတဲ့ဘုရားတက္ကမကြီးတဦးတည်းပဲလှူပါတယ
ဘုရားဘာသာမဟုတ်တဲ့လူတွေအတွက်လေဘုရားဘာသာရဲ့ယဉ်ကျေးမှုအထူးသဖြင့် နောက်ပြီးကွဲတုံးမီအရွယ်ရှိတဲ့ဆင်းနုငယ်24နှစ်လေးစုအဲ့ဒီ24လေးစုကအိန္ဒိယနိုင်ငံမြန်မာနိုင်ငံနောက်ဒီတိတိလင်္ကာနိုင်ငံနောက်ကျွန်တော်အရှိတောင်အရှအဆိုရင်ထိုင်းယူထိုင်းကမ္ဘောဒီးယားလာအိုဗီယက်နမ်စတဲ့ဒေသဝါဒနိုင်ငံတော်တွေနောက်မဟာယနမဟာယနနိုင်ငံတော်တွေဖြစ်တဲ့တရုတ်ဂျပန်ကိုရီးယား ကောင်နီပေါ်တိဘက်စားတဲ့ဗုဒ္ဓဘာသာတစ်ချိန်လုံးကပြန်ပွားခဲ့တဲ့နိုင်ငံကဆင်းနုတော်တွေပုံစံတွေကိုသူ့ခင်းတဲ့သူတချို့ကတက်ရာစုတချို့ကသုံးရာစုတချို့ကအေဒီ900ရာစုအေဒီ900ရာစုကနေပြီးတော့အေဒီ70ရာစုအတွင်းထိအောင်တရှိခဲ့တဲ့ဆင်းနုတော်ပေါင်း20လေးစုကိုဗုဒ္ဓပြတဲ့အနေနဲ့ကျွန်တော်တို့ကဒီမှာဝိုင်းဝန်းပြီးတော့လုပ်ကိုင်းနေရခြင်းဖြစ်ပါတယ်။ဒါကျေးဇူးတင်ပါတယ်။ I'm sorry, finish.